มิงลาบาชินสายเสียนำมีวินสิทธิ์ปัญญาเย YouTube ช่องเนี่ยก็นี่เปลี่ยนเลยจูดูบาเดชินทีนี้เราจะมากับเสียนำมีวินเยสาวมาลีตะปุกกูพัพยามาဖြစ်ပါတယ်ဒီสาวมาลีก็2020ခုနှစ်ออกตุลา15ရက်နေ့ထုတ်အထက်မြန်မာသတင်းချာနယ်ထဲမှာเสียนำมีวินสิทธิ์ปัญญาရေးခဲ့တဲ့สาวมาลีပါสาวมาลีရဲ့ခေါင်းစဉ်ကအမြန်ဆုံးအရာများထက်လင်းမြန်ဆုံးအရာတဲ့အမြန်ဆုံးအရာများထက်လင်းမြန်ဆုံးအရာကွာကြီးဒီလင်းမြန်စွာတိုးတက်နေသည်သိပ္ပံပညာခွန်ပြိုးတိုးတက်လာသည်နှင့်အမျှရုပ်ဝတ္ထုပစ္စည်းများသည်လည်းတဏိတချာတိုးတက်ခင်မိလာသည်ချိန်ကုန်သက်သာအောင်ဉာဏ်သက်သက်ဉာဏ်သောစက္ကရိယာများယင်များကိုလည်းတည်တွင်အသုံးပြုလာကြသည်ကျွန်ုပ်တို့သည်သုထ၅ဦးအောင်ဉာဏ်အောင်ကြိုးစားနေကြသည်ခီးသွားလာရေးတွင်စပိန်ဆိုင်းကဲမော်တော်ကားကြီးစံရထားမှစ၍နေရင်ပြန်အထိတိုက်ခိုက်ရေးတွင်လည်းတာတူပြစ်တာလက်ပြစ်တာဝေးပြစ်ဒုံးကြီးများအထိဉာဏ်တစ်ထက်ဉာဏ်အောင်တည်ထွင်လာကြသည်အတန်ဤအမြန်နှုံးအလင်းဤအမြန်နှုံးအထိရအောင်စံချင်းတင်လာကြသည်ယနေ့ကျွန်ုပ်တို့အသုံးပြုနေသောရင်များကိုကြည့်မည်ဆိုလျှင်သုထငါစူးစလိုဉာဏ်နေကြသည်စပိန့်ထက်ဆိုင်ငယ်ကဉာဏ်သည်ဆိုင်ငယ်ထက်ကားကဘူးဉာဏ်သည်ကားထက်ယထာကဉာဏ်နေပြန်သည်ယထာထက်လေရင်ကအမြန်နှုံးပူသည်လေရင်ထက်မြန်သောရင်များလည်းပေါ်နေစေတည်ထွင်နေစေဖြစ်သည်ထိုမြန်သောရင်များနှင့်အတူကျွန်ုပ်တို့၏လူမှုနေမှုစနစ်သည်လင်းလင်းမြန်မြန်ပြောင်းလဲတိုးတက်နေသည်သိပ္ပံပညာရုပ်ဝတ္ထုပစ္စည်းများဖြင့်ကဘာကြီးကိုတိဆောက်နေသည်သဘာဝတရားကိုအန္တုကပြောင်းလဲပြစ်နေသည်အရာရာကိုလင်းတဲ့လင်းလင်းအောင်ဉာဏ်တဲ့ဉာဏ်အောင်ဖန်တီးလောက်ကိုင်နေကြသည်အမြန်ဆုံးဟုထင်ထားသောအရာများထက်ပိုမြန်သောအရာများရင်များဒလဇက်ကက်လျက်ပေါ်ပေါက်လာပြန်သည်ထို့ကြောင့်အမြန်နှုံးကိုအတန်ဤအမြန်နှုံးအလင်းဤအမြန်နှုံးများဖြင့်အမောတကောလိုက်၍တိုင်းတန်နေကြရသည်ထိုရုပ်ဝတ္ထုပစ္စည်းဘလောက်ပင်မြန်နေပါစေကျွန်ုပ်တို့၏စိတ်ဤလင်းမြန်မှုကိုတော့မီအောင်မလိုက်နိုင်သေးပါထိုမြန်တဲ့မြန်သောရင်များသည်ကျွန်ုပ်တို့၏စိတ်ဆန္ဒလိုရင်ကြောင့်ပေါ်ပေါက်လာရပါသည်အမြန်ဆုံးဟုဆိုသောရှင်များအရာများပင်ကျွန်ုပ်တို့၏စိတ်အလင်းကိုပြည့်ဝအောင်မဆောင်ရွက်နိုင်သေးပါထို့ကြောင့်ပုံမြန်သောရှင်များကိုတည်ထွင်ရခြင်းဖြစ်ပါသည်တကယ်တော့ယုတ်တရားမှန်တန်များသည်နန်တရားနောက်ကလိုက်နေရပါသည်အမောတကောလိုက်နေပါတော့လဲမိရန်မလက်မလွယ်သေးပါစိတ်ဆိုသောနန်တရားသည်အလွန်စမ်းကြယ်ပါသည်အလွန်လင်းမြန်လွန်လာသည်ကျွန်ုပ်သည်ယခုတလောအလုံးများနေ၍စာအုပ်ဆိုင်ဘက်သို့မလဲအားပါထို့ကြမဂဇင်းများဂျာနယ်များနှင့်ဝါသနာပါသောစာအုပ်များကိုမဖတ်ဖြစ်သေးပါမဖတ်နိုင်သေးပါအထူးသဖြင့်ကိုဆောင်မပါရန်မျောလင့်ထားသောမဂဇင်းများကိုကြွားပြီးမရှာအားသေးပါဆန္ဒရှိတော်လဲစာအုပ်ဆိုင်သို့မရောက်နိုင်ပေဖြစ်နေသည်ယနေ့တော့ပြင်းထန်နေသောထိုဆန္ဒကြောင့်မန်းလေးမြို့ရှိထွန်းဦးစာအုပ်ဆိုင်သို့ရောက်ရှိသွားပါသည်မဂဇင်းစာအုပ်များကိုကောက်ကြည့်မိပါသည်ညှော်လင့်ထားသည့်အတိုင်းကိုဆောင်မပါလာပါသည်ညှော်လိုက်သည့်ဖြစ်ချင်းသို့သောဝေယံပိုက်ဆံကမပြည့်စုံပေကိုဆောင်မကိုအပတယဖတ်ရှုခြင်းသည်ပငယ်ချင်းများကိုလည်းကြွားခြင်းသေးသည်ထို့ကြောင့်ထိုစာအုပ်ငားရရနိုင်သောကိုမျိုးကလာမင်းစာအုပ်ဆိုင်သို့ဆိုင်ကျဖြင့်တဟုန်ထိုးပြန်ပြေးပါတော့သည်ရောက်ရှင်စိတ်တွေကအလွန်မြန်နေပါသည်ထို့ကြောင့်ဆိုင်ကယ်ကိုလီပါမြင့်၍မောင်းပါတော့သည်သို့သောဆိုင်ကယ်ရဲ့ပြင်းနှုံးကိုကားကအားမရနေနေသည်ထို့ကြောင့်လီပါထက်မြင့်ပြန်သည်ဒါလည်းအားမရနိုင်သည်ကြာလိုက်တဲ့ဖြစ်ချင်းနေလိုက်တဲ့ဆိုင်ကယ်ဟုတွေးနေမိသည်နောက်ထပ်လီပါကုံထက်မြင့်ပါတော့သည်ဆိုင်ကယ်ကအမြန်ဆုံးပြေးနေပါတော့လဲစိတ်ကအားရခြင်းနဲ့ချင်းမရှိလားစိတ်အလင်းကိုဆိုင်ကယ်ကမီအောင်မလိုက်နိုင်မှာထိုနေ့အဖို့ကျွန်ုပ်ဤဆိုင်ကယ်ပြင်းလုံးသည်အလွန်နှေးနေပါတော့သည်တကယ်တော့ကျွန်ုပ်စိတ်ဆန္ဒဤအလိုနှင့်အလင်းကိုဆိုင်ကယ်ဤအမြန်နှုံးကမီအောင်မလိုက်နိုင်ခြင်းသာဖြစ်ပါသည်ထို့သို့သောဖြစ်စနစ်များကိုလူတိုင်းလူလိုကြုံမှုကြမည်ဖြစ်ပါသည်ထို့ကြောင့်လည်းဉာဏ်တတ်ဉာဏ်သောရင်များတည်ထွင်နေရခြင်းဖြစ်ပါသည်ကျွန်ုပ်တို့၏မြတ်စွာဘုရားကစိတ်ထက်လင်းမြန်သောအရာဤလောက၌မရှိဟုဟောကြားထားပါသည်လူလောကကိုယုတ်ကချေလည်နေခြင်းမဟုတ်စိတ်ကချေလည်နေခြင်းသာဖြစ်ပါသည်
ทุกอย่างยกเว้นทุกปีสิ่งนี้สิ่งเรื่องนี้มุกไม่ยอมไล่หนีมันเข้าบ้าพวกเราพี่จะมาเดียแต่ว่ายะยกไปสัญญาจีว่าตัวเรื่องนี้จริงกูจริงดูดีดีกว่าอาพี่สิ่งไปสัญญานั่นเดียรู้จังพี่ดีทุกอย่างพวกเราก็สิ่งเดน่ะนี่อะตีล็อกก็สิ่งเดน่ะเป็นอีกอะตีสิ่งเด็ดอีกอะธรรมดาตบีว่าว่ามันว่ากูดีสิ่งดีล็อกกูสังเอี๋ยสิ่งดีล็อกกูสังเอี๋ยสิหลงส่งตัวเดียรู้ดีสิ่งหูสูอ่ะตัวตะคุตัวเดียอีรู้ตัวเรื่องสิ่งไรก็อีรู้หัวใจทับไปดีทุกอย่างมีหลงส่งตัวยังมีดีเลยจิโนตัวอีสันน่ะรู้จักบ่บ่ายลาบ่บ่ายยาจิ้งพิบัติยาท้าจีดีลมยามาอีเรียนจีดีลมยามาอีตรงยีจีดีเลยยามาอีตัวโตสิ่งเรื่องมุกไล่มีไม่好吧ยันนี่จะโน้ตดูด้านยาที่ทันไล่โตตรงนั้นนั่นยาเย็นยาอีอันยาหนงกูตั้งแต่ยันเจสีเส้นเส้นสี่เหลี่ยมดีที่เป็นยาสี่เหลี่ยมกันยามาตีสูโตเย็นยาตรงยากูอาจารย์อีอันยาหนงอันนี้อีอันยาหนงยาพี่ตั้งแต่ตัชเชนจ้าดีตัวโตสี่อีอันยาหนงกูตั้งแต่ตัชเชนจ้าเจสียันนี่เชิงที่มาบอกดีบ้าผู้จะมีรู้หูตั้งแต่เบื้องต้นในตัวยิ่งมีอย่างมีแต่สิ่งใดตั้งแต่ลมยังเหลือมีแต่ที่บาดเจ็บนั้นมีวันสิ่งนี้ที่สุดนั้นเป็นการที่รู้ที่มาได้สิ่งเสียนั้นมีวันสิ่งนี้เป็นพยานสาบิบิกูจันทร์จะได้สูญแล้วยังเชื่อเรื่องลูกเป็นการจับวัวได้ตรงที่มาได้ยูทูบชาแนลเนี่ยเดลี่กลันชาแนลมาเลยเสียใจกับยาซาบิริกูวันยาวที่สุดน่าเสียในมาเลยวันยาวที่สุดอาเป้จะบอกองลุเลยไปขอจะมาเลยอาลงกูเจอรูเดมาเดชิ